အားလုံးပဲမင်္ဂလာပါဒီကလေးမှာတော့ပကံအန်တာတိန်မန့်ပရိသတ်တွေအတွက်အင်တာနက်ပေါ်မှာပေါက်ကြားလာတဲ့မြောက်ကိုရီးယားနိုင်ငံတွင်းကငရဲအစ်စ်မန့်ကိုဖော်ညွှန်းပြနေတဲ့ဗီဒီယိုဆယ်ခုကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်မြောက်ကိုရီးယားနိုင်ငံဟာကမ္ဘာမှာကြောက်စရာအကောင်းဆုံးနိုင်ငံတစ်ခုဖြစ်သလိုပြည်မနဲ့လည်းဆက်သွယ်ခွင့်မရှိတာကြောင့်ဒီနိုင်ငံတွင်းကလူနေမှုဘဝတွေအကြောင်းသိရဖို့ဆိုတာခက်ခဲလှပါတယ်ဒါပေမဲ့တချို့လူတွေကတော့ဒီငရဲပြည်အကြောင်းကိုပြင်ပလောကသိရှိစေဖို့တတိရှိရှိရိုက်ကူးပြီးအပြင်ကိုပေါက်ကြားစေခဲ့ပါတယ်ယခုဗီဒီယိုကတော့မြောက်ကိုရီးယားသမ္မတကင်ဂျွန်အန်ရဲ့ကိုပိုင်နှင်းလျှော်စည်းအပန်းဖြေစခန်းစောက်လုပ်ရေးမှာအလုပ်လုပ်ကိုင်နေတဲ့ကလေးလူသားတွေနဲ့မြောက်ကိုရီးယားနိုင်ငံကနေလွတ်မြောက်ဖို့ကြိုးစားနေတဲ့မိခင်နဲ့သမီးဖြစ်သူအမျိုးသမီးနှစ်ယောက်ကိုရိုက်ကူးထားတာဖြစ်ပါတယ်ပထမဆုံးအနေနဲ့ဖမ်းဆီးခံထားရတဲ့အမေရိကန်လူမျိုးတစ်ယောက်အကြောင်းကိုပြောပြပေးချင်ပါတယ်သူဟာတောင်ကိုရီးယားနိုင်ငံမှာမွေးဖွားခဲ့တဲ့အမေရိကန်စီးပွားရေးသမားတစ်ယောက်ဖြစ်ပြီးတော့သူ့ရဲ့ကိုရီးယားနာမည်ကတော့ကင်တုံချူပါခရီးရန်ဘာသာဝင်တယောက်ဖြစ်ပြီးသာနာပြုလုပ်ငန်းတွေလှုပ်ဆောင်ဖို့အတွက်မြောက်ကိုရီးယားကိုရောက်ရှိလာသူပါ။ဒါပေမဲ့လို့2015ခုနှစ်မှာမြောက်ကိုရီးယားရဲတပ်ဖွဲ့ကနေသူ့ကိုအမေရိကန်နိုင်ငံရဲ့စပ်ပိုင်လို့ဆွဆွဲပြီးဖမ်းဆီးခဲ့ပါတယ်။ဒီကိစ္စနဲ့ပတ်သက်လို့တသည့်အထောက်အထားတစ်ခုမှမရှိခဲ့ပေမဲ့ကင်တုံကျူးကိုမြောက်ကိုရီးယားနိုင်ငံရဲ့စစ်ရေးသတင်းတွေကိုခိုးယူပြီးအမေရိကန်နဲ့တောင်ကိုရီးယားရဲ့စပ်ပိုင်မှန်ကန်ပါတယ်လို့အတင်းကျပ်ဝန်ခံစေပြီးအလုတ်ကျန်းတဲ့ထောင်ဒဏ်10နှစ်ချမှတ်ခဲ့ပါတယ်။ကင်တုံကျူးကိုပို့လိုက်တဲ့အချင်းထောင်ဟာမြောက်ကိုရီးယားနိုင်ငံရဲ့မထင်ရှားတဲ့ထောင်လေးတစ်ခုဆိုပေမဲ့အသက်ရှင်ရနေထွက်နိုင်သူတဦးမှမရှိဘူးပါဘူး။ကံကောင်းကျင်တော်2018ခုနှစ်မှာမိုက်ပွန်ဘေးဆိုသူဟာမြောက်ကိုရီးယားသမ္မတကင်ဂျွန်အန်နဲ့တွေ့ဆုံအစည်းအဝေးလုပ်ပြီးတဲ့နောက်နိုင်ငံတွင်းမှာရှိတဲ့အမေရိကန်ထောင်သားအများစုကိုလွတ်ငြိမ်းခွင့်ပေးခဲ့ပြီးကင်တုံကျူးလည်းတဦးအပါအဝင်လွတ်မြောက်ခွင့်ရခဲ့ပါတယ်။ယခုဆိုရင်ကင်တုံကျူးဟာအမေရိကန်နိုင်ငံကိုပြန်လည်ရောက်ရှိလာခဲ့ပြီးဖြစ်ပြီးမြောက်ကိုရီးယားအချင်းထောင်ထဲမှာနေခဲ့ရတဲ့နေရက်တွေအတွက်ပြန်လည်တွေ့တော်ကြောက်ရွံ့နေစေဖြစ်ပါတယ်။မျိုးလေကများပြားလာတဲ့ယင်ကြောကြားအလုံများနေတဲ့ယင်ကြောထိမ့်သိမ်းရေးဝန်ထမ်းတို့မြောက်ကိုရီးယားနိုင်ငံဟာတခြားနိုင်ငံတွေကြားယင်ပေါင်တန်းနိုင်စေဖို့လူရှိသူရှိရောက်ရင်ဖော်လျှော်လုပ်တတ်တဲ့အခြေအနေတစ်ခုရှိပါတယ်။ကင်ဂျွန်အန်ရဲ့စိတ်ထဲမှာတော့သူ့နိုင်ငံဟာတခြားနိုင်ငံတွေထက်ဖွံ့ဖြိုးတိုးတက်မှုနည်းနေတဲ့အချက်ကိုသိပြီးလက်ခံခြင်းမမရပါဘူး။ဒီတော့နိုင်ငံတွေကိုနိုင်ငံသားသားခရီးသွားတွေလာတဲ့အခါအားလုံးအမြင်မှာအထင်ကြီးခံရစေဖို့နိုင်ငံသားတွေကိုပုံမှန်လေပတ်လေမရှိတဲ့အလုပ်ခံတာတွေမှာအလုပ်လုပ်ချင်အောင်စောင့်ခိုင်းပါတဲ့။ဒါကြောင့်လေဒီလိုဗီဒီယိုတွေပေါ်ထွက်လာရတာပါပဲ။ဒီဗီဒီယိုထဲမှာဆိုရင်ပျုံရမ်းမျိုးလေကောင်ကယင်ကြောထိမ့်သိမ်းရေးဝန်ထမ်းမလေးကိုမြင်တွေ့ရမှာပါကင်မရာမန်တစ်ယောက်ကသူ့ကိုဗီဒီယိုရိုက်လိုက်တဲ့အခါမှာတော့သူမဘက်ကနေစတင်ပြီးဝစီမှုတ်လိုက်ကားတွေကိုလမ်းပြလိုက်နဲ့ချက်ချင်းအလုံများသွားကြအောင်စောင့်ပါတော့တယ်သူမကယင်တွေကိုလမ်းပြရင်အလုံများနေပေမဲ့တခြားပြည်သူတွေကတော့သူ့ကိုအရေးတောင်မလုပ်ဘဲပုံမှန်အတိုင်းလမ်းဖြတ်ကူးတာတွားတာမျိုးတွေလုပ်နေပါတယ်အမှန်တော့မြောက်ကိုရီးယားနိုင်ငံဟာယင်ကြောထိမ့်သိမ်းရေးတွေလုပ်ဖို့လုံးဝမလိုအပ်တဲ့နိုင်ငံတစ်နိုင်ငံပါအချောင်းကတော့ဘသူမကားမစီးနိုင်လို့ပါပဲစစ်သားတွေအပါဝင်ပြည်သူပြည်သားတွေအားလုံးခီးသွွားခြင်းရင်ကားလမ်းကြုံစီးမှာပဲရပါတယ်။ကားရှိတဲ့အချို့အိမ်တွေလည်းရှိပါတယ်။ကလေးကစားဖို့အယုတ်ကားဝယ်ပေးနိုင်တဲ့အိမ်တွေပေါ့။အိမ်ကြီးရမယ့်မိသားစုတွေ။ပျုံယမ်းမြို့ဟာမြောက်ကိုရီးယားမှာအချမ်းသာဆုံးမြို့တစ်မြို့ပါ။ဒါပေမဲ့မြို့မှာရှိတဲ့လူတိုင်းအဆင်ပြေမနေတဲ့အကြောင်းကိုတော့ဒီဗီဒီယိုလေးကိုကြည့်ုံနဲ့သိနိုင်ပါတယ်။ဒီဗီဒီယိုထဲမှာဆိုရင်အိမ်ကြီးရမယ့်အမျိုးသမီးတဦးနဲ့အာဟာရပြည့်နေတဲ့သားသမီးတွေကိုတွေ့ရှိရမှာဖြစ်ပါတယ်။သူတို့ကလွန်ချင်းမြောင်းတဲ့တဲကုတ်ကလေးထဲမှာနေထိုင်ကြပြီးညဘက်ရောက်ရင်စားတော့ဖို့မျိုးတွေကစွန့်ပစ်အစားအစာတွေကိုတောက်ရောက်ရှာဖွေစားတော့ရပါတယ်။နေ့အချိန်မှာတော့သူတို့လုံးဝမျိုးတွေကိုမသွားကြချောင်းသွားမိရင်အဖမ်းခံရကဒုက္ခသည်စခန်းကိုအပုတ်ခံရမှာဖြစ်ပြီးကံမကောင်းရင်အသက်တောင်ခံရနိုင်တယ်လို့ပြောကြားခဲ့ပါတယ်။မြောက်ကိုရီးယားနိုင်ငံကနေထွက်ပြေးဖို့စူးစမ်းနေသူများနဲ့လူမဆန်သောဥပဒေဒီဗီဒီယိုထဲမှာတော့မြောက်ကိုရီးယားနိုင်ငံကနေထွက်ပြေးဖို့စူးစမ်းနေတဲ့သားမီနှစ်ဦးကိုတွေ့မြင်ရမှာဖြစ်ပြီးဒါကိုမြေကမ်းတစ်ဖက်မှာရှိတဲ့တရုတ်နိုင်ငံကနေခိုးယူရိုက်ကူးထားတာဖြစ်ပါတယ်။ဒီဗီဒီယိုလေးကိုတေချာအနည်းကကြည့်မယ်ဆိုရင်ထွက်ပြေးတဲ့သားမီနှစ်ဦးကိုစစ်သားတွေပြန်လည်ဖမ်းဆီးမိတဲ့အဖြစ်ကိုဝန်ထဲဘွယ်တွေ့မြင်ရမှာဖြစ်ပါတယ်။သူတို့သားမီနှစ်ယောက်ကစစ်သားတဦးကိုလက်ထိုးပြီးလူငယ်ရဲလိုနိုင်ငံကနေထွက်ပြေးဖို့စူးစမ်းခဲ့ပေမဲ့တခြားစစ်သားတွေတွေ့ရှိခဲ့တာကြောင့်ဖမ်းဆီးခံခဲ့ရတာဖြစ်ပါတယ်။သူတို့နှုတ်ဦးဟာမကြခင်မှာရက်ဆက်ကြမ်းကြုတ်တဲ့ထိမ့်သိမ်းရေးစခန်းထဲကိုအပုတ်ခံရတော့မှဖြစ်ပြီးဒီအဖြစ်ကိုသိနေတဲ့သမီးလေးခမညာမှာတော့လူကလွန့်ကငိုကြွေးလို့နေပါတယ်။ဒီထက်ပိုပြီးဝမ်းနည်းဖို့ကောင်းတာတစ်ခုကသူတို့နှစ်ယောက်တည်းမဟုတ်ပဲအခြားသောမိသားစုဝင်တွေကိုပါအပြစ်ပေးခံရမှဖြစ်ပါတယ်။ဟုတ်ပါတယ်။မြောက်ကိုရီးယားနိုင်ငံမှာလူမဆန်တဲ့ဥပဒေတစ်ခုရှိပါတယ်။ဒါကတော့တစုံတစ်ယောက်အပြစ်လုပ်မိပါကသူ့ရဲ့မိဘဆွေမျိုးအတိုင်းဝိုင်းကိုပါအပြစ်ပေးလို့ရှိတဲ့ဥပဒေပါ။နိုင်ငံတွင်းမှာရှိတဲ့ပြည်သူအလုံးရဲ့ခေါင်းထဲကိုအကြောက်တရားရိုက်သွင်းတဲ့နှီးတစ်မျိုးပါပဲ။နောက်ထပ်ကျွန်တော်ပြောပြပေးချင်တာကတော့မြောက်ကိုရီးယားနိုင်ငံတွင်းမှာလူမဆန်စွာရရက်ဆက်ဆက်ညှဉ်းပန်းနှိပ်စက်ပြီးအလုကျန်းတွေအခိုင်းခံရတဲ့အသက်မပြည့်တဲ့ကလေးလူသားတွေအကြောင်းပဲဖြစ်ပါတယ်
ဒီဗီဒီယိုကတော့2016ခုနှစ်မှာလူအခွင့်ရေးအဖွဲ့အစည်းတစ်ခုကနေပေါက်ကြားလာတာပါဒီကလေးငယ်တွေဟာဆိုရင်ပူပြင်းလာတဲ့နေလုံးအောက်မှာတူတချောင်းကိုကင်လေးလံလှတဲ့ကြောက်ထုအိတ်တွေကိုလွယ်ပြီးတနေ့ကို10နာရီလောက်ယထာတန်လဲပေါ်မှာအလုတ်ကျန်းလို့ရပါတယ်ဒီလိုလောက်ကန်ရတဲ့အတွက်အခါချင်းဝင်ရတာမျိုးလည်းမရှိပါဘူးကလေးငယ်တွေဟာ၈နှစ်၉နှစ်အရွယ်တွေဖြစ်ပြီးတစ်ချက်လောက်ကြီးလိုက်ုံနဲ့အာဟာရမပြည့်ဝမှန်ထင်ရှားနေပါတယ်ဒီဗီဒီယိုထဲမှာတော့စက်တနစ်အရွယ်ကလေးတငယ်ကျွန်းလုတ်သားတွေဟာကင်ဂျွန်ဟန်ရဲ့ကိုပိုင်နှင်းလျှော်စီအပန်းပြေစကန်အတွက်အပူချိန်၃၀ဒီဂရီအောက်မှာအေးတံကိုအန်တုပြီးအလုတ်လုတ်ကင်နေရပါတယ်။ကလေးတွေအနေနဲ့ထွက်ပြေးလို့မရအောင်စစ်သားအုပ်စုတချို့ကလည်းစောင့်ကြည့်နေတာဖြစ်လို့ထွက်ပြေးဖို့ကြိုးစားရင်တော့အဆုံးသက်ကလှမှာမဟုတ်ပါဘူး။အမေရိကန်စစ်သားတွေရဲ့ခေါင်းကိုအဆက်မပြတ်တနက်ဖြစ်ပစ်ခတ်နေသောရုပ်သံ။ယခုတင်ဆက်ပေးမှာကတော့2014ခုနှစ်မှာမြောက်ကိုရီးယားစစ်တပ်ရဲ့တနက်ပြစ်လစ်ကျင့်နေတဲ့ဗီဒီယိုရုပ်သံဖိုင်ပဲဖြစ်ပါတယ်။သူတို့တနက်ပြစ်လစ်ကျင့်တာထူးဆန်းတာမျိုးမရှိပေမဲ့သူတို့ပြစ်ခတ်နေတဲ့ပြစ်မှတ်ကပ်ပြတ်ဟာအမေရိကန်စစ်သားတွေရဲ့ဥကောင်းဖြစ်နေတာကတော့တကယ်သွေးပြက်စရာပါပဲ။ဒီနည်းနဲ့အမေရိကန်စစ်သားတွေအပေါ်ထားတဲ့မြောက်ကိုရီးယားလူမျိုးတွေရဲ့မုန်းတီးမှုကိုမြင်တွေ့ရမှာပဲဖြစ်ပါတယ်။နိုင်ငံတွင်းကိုစားနပ်ရိက္ခာတွေခိုးယူတည်ဆောင်နေတဲ့ပြည်သူများမြောက်ကိုရီးယားနိုင်ငံရဲ့အစာရေစာရှားပါးမှုဟာလိုအပ်ချက်တော့မဟုတ်ပါဘူး။နိုင်ငံသားတွေကိုကြီးလိုက်ယုံနဲ့အာဟာရပြည့်ဝအောင်မစားတော့ရမယ်သိတာနေပါလေ။သူတို့ရဲ့ချစ်ရသောနိုင်ငံခေါင်းဆောင်ကြီးတွေတော့မပေါဘူးပေါ့ဗျာ။ဒီရုပ်သံထဲမှာဆိုရင်တရုတ်နဲ့ဇက်ကနေဖြက်လာတဲ့လူနှစ်ယောက်ကအဆောက်တွေကိုလက်ထိုးပြီးအစားအသောက်တွေကိုတဲဖို့ကြိုးစားနေတာကိုတွေ့ရမှာပါ။သူတို့သွာလာထားတဲ့ချစ်ရလက်ရတွေကိုအစားအနာဖျောက်ဖို့ဂျက်ကက်အင်ကြီးကိုတုံးပြီးဖုံးချရပါသေးတယ်။ဒီလိုလောက်ရတာပင်မန်းပြီးအန်ရည်များပေမဲ့အစာငတ်ပြီးတေးမဲ့လူဦးရေကိုအနှဲငယ်တော့ရှော့ချနိုင်မှလိမ့်မယ်။လူသူကင်းမဲ့သောလေစိတ်မြောက်ကိုရီးယားနိုင်ငံရဲ့ဒီလေစိတ်ကိုကြီးလိုက်ရင်ဆွန့်ပစ်ထားတဲ့လေစိတ်လို့တင်ထင်ကောင်းထင်သွားနိုင်ပေမဲ့အမှန်တကယ်တော့ဒါဟာအလုံအများဆုံးလေစိတ်တစ်ခုပါ။ဒီလေစိတ်မှာဆိုရင်တန်းစီစရာမလိုလေရင်လွတ်သွားတာမျိုးလဲစိတ်ပူစရာမလိုပါဘူး။ဒီလေစိတ်မှာဝန်ထမ်းတွေမရှိဘူးဆိုပေမဲ့သူ့ထက်ဆိုးတာကခီးသွားသူမရှိတာပါ။အကြောင်းကတော့နိုင်ငံသားတွေကိုပြည်ပကိုထွက်ခွင့်ပိတ်ပင်ထားတာကြောင့်ဖြစ်ပါတယ်။ဒီလေစိတ်တွေကိုစောက်လို့ရတဲ့ရည်ရွယ်ချက်ကနိုင်ငံခြားသားခီးသွွားတွေအတွက်သားလင်ဖြစ်ပြီးပြည်တွင်းကိုဝင်ခွင့်ရဖို့ဆိုတာကလည်းအခွင့်အရေးရှားပါးလွန်းလာပါတယ်။ဒါကြောင့်တခါတရံလေရင်တစ်စီးလုံးမှာလိုက်ပါစီးနှင်းသူဟာတယောက်ပဲရှိတတ်တာမျိုးလည်းဖြစ်တတ်ပါတယ်။ဒီလိုအခြေအနေကတော့တွေးကြည့်လိုက်ရုံနဲ့ကြောရှမ်းစရာကောင်းလာပါတယ်။မိုးကောင်းကင်ကိုတောင်ဒူးနဲ့တိုက်နံစွာရှိတဲ့စစ်သားများဒီရုပ်တံကတော့မြောက်ကိုရီးယားနိုင်ငံရဲ့စစ်သားအင်အားပြနေတဲ့ပုံရိပ်ပါကြီးမားတဲ့ကြောက်တုံးကြီးတွေကိုဝမ်းပိုက်ပေါ်တင်ပြီးခွဲပြသူတွေလက်ဗလာနဲ့အုတ်ခဲတွေကိုခွဲပြနိုင်သူတွေခန္ဓာကိုယ်နဲ့ဖန်ချက်ပြားတွေကိုချိုးနိုင်သူတွေအမျိုးမျိုးပါပဲမြောက်ကိုရီးယားနိုင်ငံမှာနိုင်ငံသားတိုင်း10နှစ်တာစစ်မှုထမ်းခိုင်းလေးရှိတဲ့အတွက်စစ်သားအင်အားတသန်းနီးပါးခန့်ရှိပါတယ်အခုတင်ဆက်ပြသတဲ့ရုပ်သံကတော့တမရကိုယ်တိုင်ထုတ်လွှင့်ပြသတဲ့ဝါဒဖြန့်ဗီဒီယိုမျိုးဖြစ်ပြီးနိုင်ငံခြားစစ်တပ်တွေကို၆လမ်းနဲ့သဘောမျိုးပါတော်တော်လေးကိုကြောက်သွားလောက်ပါပြီလေစားစရာမရှိအေးစရာမရှိကော်ဖီခွက်လေးတဲကိုရေခဲများထည့်ကတောက်သုံးရတဲ့အစင်းရသောအမေရိကန်နိုင်ငံနောက်ဆုံးအနေနဲ့တင်ဆက်ပေးခြင်းဒါကတော့မြောက်ကိုရီးယားလူမျိုးတွေကိုပြသတဲ့အမေရိကန်နိုင်ငံသားတွေရဲ့ဘဝရုပ်သံပဲဖြစ်ပါတယ်ဒီရုပ်သံထဲမှာဆိုရင်အမေရိကန်နိုင်ငံဟာဆင်းရဲတဲ့နိုင်ငံလေးတစ်နိုင်ငံဖြစ်ပြီးညဘက်အေးစရာမရှိလို့ဆောင်းအေးလေးတဲမှာဝင်အိတ်ရတဲ့အခြေအနေတွေပါမြေပြင်ပေါ်ကစီးနင်းခဲလေးတွေကိုကောက်ခါကော်ဖီမြစ်ဖြော်တောက်ရတဲ့အမေရိကန်လူမျိုးတွေရဲ့ဘဝဟာတော်တော်လေးကိုနှုံးချဆိုးဝါးလွန်းလာပါတယ်အဆိုပါအမေရိကန်တွေရဲ့ရုပ်တံကိုနိုင်ငံသားများကိုပြပြီးမြောက်ကိုရီးယားနိုင်ငံဟာအကောင်းမွန်ဆုံးအချမ်းသာဆုံးဆိုတဲ့ဝါဒကိုပြန့်နှံ့စေပါတယ်။အမေရိကန်တွေရဲ့တကယ်လူနေမှုဘဝကိုတွေ့ရင်တော့သူတို့ဘယ်လိုခံစားရမလဲသိချင်မိပါသေးတယ်။ဟုတ်ကဲ့ပါ။အခုတင်ဆက်ပေးခဲ့တာကတော့မြောက်ကိုရီးယားနိုင်ငံတွင်းကပေါက်ကြားလာတဲ့ရုပ်တံတွေဖြစ်ပြီးနောက်ထပ်လည်းဒီလိုဘူးဒရရပွဲဗီဒီယိုတွေကိုကြည့်ရှုနားဆင်ဖို့ကျွန်တော်တို့ရဲ့ပကန်အန်တာတိန်မန့် Channel လေးကို Subscribe လုပ်သွားဖို့ဖိတ်ခေါ်ချင်ပါတယ်ခင်ဗျာ။